ဒီနေ့တင်ပြပေးခြင်းနဲ့အကြောင်းအရာလေးကတော့အမရပူရာမှာမိတဲ့လက်နက်တွေခရိုင်တုတ်ဆိုတာမဟုတ်မှန်ကြောင့်ခရိုင်ကငင်းဆိုလိုက်တဲ့အကြောင်းအရာလေးပါလက်နက်တိုင်းဒေသကြီးအမရပူရာမြို့နယ်မှာဖမ်းမိခဲ့ရဲဆိုတဲ့လက်နက်တွေဟာခရိုင်တုတ်တွေဖြစ်တယ်လို့စစ်ကောင်စီကဆွဆွဲထားတယ်ပေါ့မဟုတ်မှန်ကြောင့်ခရိုင်ဘက်ကပြန်လည်ငင်းဆိုပါတယ်တဆက်တည်းမှာပဲကချင်ပြည်နယ်အတွင်းမှာတိုက
ဒီလ9ရက်နေ့ကလုံချုံရေးတပ်ဖွဲ့ကစစ်ဆေးရမှာမောင်မြတ်တနက်အလတ်နှစ်ရက်စစ်တနက်အလတ်နှစ်ဆယ်ခွင်းပုံ80ကိုတော့ကြည်စံ300ကျုံနဲ့ကြည်အင်50လေးကိုစရာတွေကိုဖမ်းဆီးရမိကြောင်းစစ်ကောင်စီကတရင်ထုတ်ပြန်ခဲ့တာပါဖမ်းဆီးရမိတဲ့လက်နက်တွေကခရိုင်တို့လက်နက်တွေဖြစ်ပေါ်ပြထားပေမဲ့ခရိုင်ပြန်ကြားရေးတာဝန်ကပုံမှုကြီးနော်ဘူးကတော့ဒါကိုငင်းဆိုပါတယ်ဒီလက်နက်တွေကတော့
ုံမရှိဘူးခင်ဗျလက်နက်တူတာတွေကတော့အများကြီးရှိပါတယ်တခြားဖွဲ့စည်းတွေလည်းဒါမျိုးသုံးတာအများကြီးရှိပါတယ်ကျွန်တော်အဲ့လိုပဲပြောလို့ပါတယ်လို့ဆိုပါတယ်ဒီလက်နက်တွေကိုစီတဲ့ရင်နဲ့အကန့်ငါးကန့်အနက်ကနောက်ဆုံးတက်မှာအံဝက်နဲ့သေဆောင်လာတာဖြစ်ကြောင်းနဲ့ဖမ်းဆီးရမယ့်တရက်ခံကိုစစ်ဆေးမြင့်မြတ်လျက်ရှိပြီးတရေဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ကြောင်းစစ်ကောင်စီကထုတ်ပြန်တဲ့နိုင်ငံပိုင်သတင်းမှဖော်ပြထားပါတယ်ဒီနေ့ဩဂလကလည်းမန္တလေးတိုင်းဒေသကြီးမရယာမျိုးနဲ့ပန်းရရွာနီးမန္တလေးမိုးကုတ်ကလည်းမှာထော်လာကြီးတစည်းပေါ်ကနေမောင်းပြတ်တနက်အလဲ60လက်ပြုံ80ခွဲပုံ85လုံးကြည်စံမျိုးစုံ8000ကျော်နဲ့ကြည်ရင်130ခုအပိုင်အဝင်လက်နက်အများအပြားဖမ်းဆီးရမိခဲ့ပါတယ်ဒီတော့တွင်မှာပဲကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးဘက်နယ်ဖားကန်းမြို့နယ်မီလိုလမ်းမပေါ်မှာတိုက်ပွဲဖြစ်ခဲ့တာနဲ့ပတ်သက်ပြီးပုံမှုကြီးနှော်မှုကအခုလိုဆက်ပြောပါတယ်တိုက်ပွဲကတော့အင်းတော်ကြီးဘက်မှာတိုက်ပွဲရှိပါတယ်တိုက်ပွဲတော့မဟုတ်ပါဘူးစစ်ကောင်စီဘက်ကကျွန်တော်တို့ခရရင်တရင်26ရဲ့ရှေ့တန်းနေလင်ဘက်မှာလေရင်နဲ့တာပြီးမှဘုံကျဲတာရှိပါတယ်။နေ့လယ်နောက်ပေါ်တော့7:45ဝန်းကျင်လောက်မှာတာပြီးတော့ဘုံကျဲတာရှိပါတယ်။နောက်တစ်ခုရှိတာကတော့နေလိုလမ်းဘက်မှာဒီကနေ့လည်းဆက်ပြီးလမ်းလုံးကျုံရင်ယူတဲ့အခွဲတွေကျွန်တော်တို့ခရရင်တိုက်ပွဲဖြစ်တာရှိပါတယ်။အဲ့ဒီနေရာရှိပါတယ်ခင်ဗျာလို့ပြောပါတယ်။ဒီတိုက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်ပြီးတရင်အသေးစိတ်ကိုမသိရှိရသေးကြောင်းပြောပါတယ်။ဖားကက်ဒေသကတူကတော့ဖားကက်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားတဲ့အခြေအနေကိုအခုလိုပြောပါတယ်။ဒီမနက်9:00လောက်ကနေကြိုကြာကြိုကြာအတန်ကြားလိုက်ပြန်ညင်သွားလိုက်အတန်ကြားလိုက်ပြန်ညင်သွားလိုက်နဲ့အဲ့ဒါမျိုးတွေဖြစ်နေတာလို့ဆိုပါတယ်ဒေတာရင်းသတင်းမီဒီယာတွေကတော့မိုးညင်းမျိုးနဲ့အင်းတော်ကြီးဘက်မှာစစ်ကောင်စီကကြက်လေရင်နှစီနဲ့လေးချိန်ထဲမှာဘုံကျဲတိုက်ခိုက်ခဲ့ကြောင်းနဲ့ဖားကက်မျိုးနဲ့လီလိုလမ်းမှာတော့တွမ်ပန်ခွန်ဆန်ရံရွာကြားမှာအင်အား200လောက်ရှိတဲ့စစ်ကြောင်းကို KIA ကမိုက်ခွေပြီးတိုက်ပွဲဖြစ်ကြောင်းဖော်ပြပါတယ်ပြီးခဲ့တဲ့တောင်ကြာနေ့ကတော့နောင်မီကျေးရွာနဲ့မှန်ပန်ရွာကြားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ကမန်ပန်ကျွာအတွင်းကိုလက်နက်ကြီးလက်နက်ငယ်နဲ့ပစ်ခတ်ခဲ့တာကြောင့်ဖျားချောင်းဝင်းကနေအိမ်တစ်လုံးနဲ့ကားတစီးပျက်စီးခဲ့ကြောင်းကြောင်းဒေသခံတွေကပြောပါတယ်အဲ့ဒီပတ်သက်မှုဖြစ်ပြီးတဲ့နောက်မန်ပန်ရွာသားတွေဟာနမ်တီးမျိုးပန်တိန်းရှောင်သူတွေရှိခဲ့တယ်လို့တချို့ကတော့တောတောင်တွေထဲမှာထွက်ပြေးပုံအောင်နေကြပါတယ်တနိုင်ဖားကန်နဲ့မိုးကောင်းမြို့နယ်တွင်ကလီလိုလန်းရှောင်မှာပြီးခဲ့တဲ့စက်တင်ဘာလကုန်နောက်ကလေးကစပြီးတိုက်ပွဲတွေဆက်တိုက်ဆိုသလိုဖြစ်နေတာပါဒေသခံတွေကတော့တနိုင်ဘက်ကိုလူလက်နက်ခင်းရံနဲ့ရိတ်ခါပိုးတဲ့စစ်ကြောင်းတွေကိုခရိုင်ကအသွားနဲ့အပြန်ခီးမှာဂျားပြတ်တိုက်ခိုက်တာဖြစ်နိုင်ကြောင်းသုံးသပ်ကြပါတယ်ရှင်ဒီနေ့ပြင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့အာဆီယံအထူးတန်ရဲ့ခီးစဉ်အတွက်ညှိနှိုင်းနေစဉ်ဆိုတဲ့အကြောင်းအရာလေးပါ။အာဆီယံအထူးတန်တမန်ရဲ့မြန်မာပြည်တွင်ခီးစဉ်အတွက်ညှိနှိုင်းနေစဉ်ဖြစ်တယ်လို့သိရှိရတာကြောင့်ဒါဟာစစ်ကောင်စီဘက်ကသဘောထားမပြောင်းလဲသေးတဲ့အကြောင်းပြသရအောင်နေပါတယ်။မြန်မာရေးဖြစ်ရှင်ဖို့အားထုတ်မှုတရက်အနေနဲ့အာဆီယံခေါင်းဆောင်တွေအကြားရရှိထားတဲ့ဘုံသဘောတူညီချက်၅ရက်အရအာဆီယံအထူးတန်တမန်ခန့်အပ်မှုပေါ်လာတာလာနေချီကြာမြင့်နေပြီဖြစ်ပေမဲ့သူရဲ့မြန်မာပြည်တွင်ခီးစဉ်ကတော့အခုထိမပေါ်ပေါက်သေးပါဘူး။အာဆီယံအထူးတန်တမန်ဘရူနိုင်းနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးနဲ့မစ္စတာအီယော်ဝန်ယူဆုကတော့သူ့ရဲ့မြန်မာပြည်ခီးစဉ်မှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ကိုစစ်ကောင်စီဘက်ကပန်ကြားထားပြီးမဲ့စစ်ကောင်စီဘက်ကဓာတ်ရိုက်တုံ့ပြန်ဖြေကြားတာမျိုးမရှိခဲ့ဘူးလို့အစိုးရပိုင်းမှပြောထားပါတယ်။တစ်ဖက်မှာလည်းဒေါ်အောင်ဆန်းစုကြည်တယောက်တည်းနဲ့တွေ့ဆုံပြီးမြန်မာနိုင်ငံရဲ့လက်ရှိပြဿနာတွေကိုဖြေရှင်းဖို့ဖြစ်နိုင်တယ်လို့ယုံကြည်ရင်အဲ့ဒီယုံကြည်မှုဟာမျက်ကမ်းယုံကြည်မှုလို့စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကအစိုးရပိုင်းမှပြောထားပါတယ်။အခုတော့ဒီခီးစဉ်အတွက်စစ်
ကျွန်တော်တို့ကအစီအစဉ်အလှည့်ကြောင့်ဥက္ကဋ္ဌဖြစ်တဲ့ဘရူနိုင်းနိုင်ငံနဲ့ညီနိုင်းနေသလိုအဆင်ပြေလို့ခရီးစဉ်ထွက်ပေါ်လာပြီဆိုရင်အခုလပိုင်းမှာကျင်းပဖို့ရှိတဲ့အာဆီယံခေါင်းဆောင်တွေထိပ်သီးဆွေးနွေးပွဲမတိုင်ခင်ဖြစ်နေပြီလို့ပို့ချိုးဆောင်မိထွန်းကပြောပါတယ်။အာဆီယံဘဝဝင်နိုင်ငံတိုင်းနိုင်ငံဖြစ်တဲ့မလေးရှားကတော့စစ်ကောင်စီဘက်ကဘုံသဘောတူညီချက်၅ချက်ကိုအက
ကျွန်တော်တို့ဒီအဲ့ဒီကိစ္စတွေကျွန်တော်တို့အန်ယူဂျီကာကွယ်ရေးဌာနအနေနဲ့အဲ့ဒီကိစ္စတွေချိတ်ဆက်ပြီးတော့အခြားသောကျွန်တော်တို့တိုင်းနာလက်နက်ကိုင်ဖွဲ့စည်းပြီးနေပေါ့ဆာတိုက်ခိုက်မှုတွေပိုးပြီးတော့ဒီတိုင်းနာလက်နက်ကိုင်ဖွဲ့စည်းနေပေါ့ဆာတိုက်ခိုက်မှုတွေပိုးပြီးကောင်းလာတာနဲ့အမျှကျွန်တော်တို့ဒီလူဒေါ်လာကြီးရဲ့အရှိန်အဟုန်ကပိုးပြီးတော့မြင့်မားလာတယ်အဲ့ဒီအ
ပြောလို့ရှိရင်တင်ငါပြွာခန်းစစ်အဆင့်ကနေပြောတင်ငါပြွာထိုးစစ်အဆင့်ပြောင်းလဲပြောင်းလဲနိုင်တယ်ကျွန်တော်တို့ဟိုခြေဖို့ဒေတာတွေမြောက်ဒေတာတွေအနည်းနိုင်မဲ့အချင်းတွေတခုကြောက်ပါလိမ့်မယ်အဲ့ဒီအချင်းတွေအတွက်တော့ကျွန်တော်တို့အချင်းချင်းစောင့်မယ်နေထားတော့ရှိတယ်လို့ကျွန်တော်တို့